AR တိုင်းဒေသကြီးလက်ပုတ်တာခိုင်မော်လမြိုင်ကျောင်းမြို့မြို့မရဲစခန်းကနေအချုပ်သားတွေထွက်ပြေးမှုဖြစ်ပွားခဲ့တာတလကျော်ကြာသည့်တိုင်းသုံးလွမြောက်နေဆဲဖြစ်တယ်လို့သိရပါတယ်အဆိုပါဖြစ်စဉ်မှာအချုပ်သား10ဦးထွက်ပြေးခဲ့ခြင်းဖြစ်ပြီးလက်ရှိမှာ9ဦးကိုပြန်လည်ဖမ်းဆီးရမိထားတယ်လို့သိရပါတယ်။လွတ်မြောက်နေဆဲဖြစ်တဲ့အချုပ်သား3ဦးကိုတော့ရဲတပ်ဖွဲ့ကဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့တိုင်းဒေသရဲတပ်ဖွဲ့မှူးချုပ်မှဒူရဲမှုကြီးခမောင်းလက်ကပြောပါတယ်။တိုင်းကတော့တိုင်းပြည်မှာ2ယောက်ကျွန်တော်တို့တိုင်းပြည်မှာ5ယောက်၄ယောက်ကျွန်တော်မိတာ။တော့3ယောက်ဆိုတော့ကျွန်တော်တို့ဦးစားနေဖမ်းဆီးရနေနေတင်းရတဲ့နေရာဆိုင်ရာလိုက်စုံစမ်းပြီးဘောဘဖန်ဆီးမှုကျူးစားလာပါတယ်။တခြားတိုင်းနဲ့ဒီနေရီမှာလည်းဒီတရားခံတဲ့ပတ်သက်တဲ့ပုံစံလိုပါလို့တော့ကိုပို့ထားတယ်ပို့ပြီးတော့မှဒါလေးကိုကျွန်တော်ကိုယ်စုံစမ်းဖန်ဆီးပေးဖို့ဒါလေးကိုကျောင်းကြားဆက်လက်ပို့ရဲစခန်းအချုပ်ခန်းမှာအချုပ်သားများထွက်ပြေးခဲ့မှုနဲ့ပတ်သက်ပြီးခရိုင်ရဲတပ်ဖွဲ့မှမြို့နယ်ရဲတပ်ဖွဲ့မှစခန်းမှတာဝန်မှုနဲ့ကင်းမှုတအူကင်းသား6ဦးတို့အားရဲစခန်းထိန်းသိမ်းရေးဥပဒေဖြင့်အရေးယူဆောင်ရွက်ထားတယ်လို့သိရပါတယ်တော်ဝင်ရှိပြီပါကျွန်တော်ခုနကထိမ့်သိမ်းထားတယ်သူတို့ကတော့ဘောချားစင်ပြီပါတော့ကင်းမှုနဲ့ကင်းတာကင်းတာတိုင်းမှာကင်းတဲ့ဖွယ်လုံးပေါ့ရာရှိတယ်ရတော့ကျွန်တော်ကဟိုသူတို့စစ်စစ်တာပေါ့ရာရှိရတော့ကျွန်တော်တို့ထိန်းနေကြတာမဟုတ်ပါဘူးပြစ်တဲ့အချိန်မှာသူတို့ပြစ်တဲ့အလိုက်ပဲခံစားမှာပေါ့ပေါ်ရောသာတော်ဝင်ထားဆောင်တဲ့သူတို့ထိုက်တင်လိုက်ပြစ်တဲ့ရမှာမရပါဘူးမော်လမြိုင်ကျောင်းမြို့မှာရဲစခန်းမှာအချုပ်သားများထွက်ပြေးမှုဖြစ်စဉ်မှာဩဂတ်စ်လ25ရက်နေ့နက်စောပိုင်းအချိန်ကဖြစ်ပွားခဲ့တာဖြစ်ပြီးရဲစခန်းအဆောက်အဦတစ်အချုပ်ခန်းမှာအချုပ်သားများထားရှိမှုမလုံလောက်သဖြင့်ရဲစခန်းအဆောက်အဦဟောင်းအပေါ်ဓာတ်မှာအချုပ်သားများထားရှိထားခြင်းဖြစ်ပြီးအဆိုပါအချုပ်ခန်းမှာအချုပ်သား42ဦးရှိတဲ့အနက်အချုပ်သား10ဦးထွက်ပြေးသွားခဲ့တာဖြစ်ပါတယ်